အားလုံးပဲမင်္ဂလာပါရှင်ဒီနေ့မီလီတိုကုမ္ပဏီမှာဆိုလို့ရှိရင်ခရစ်စမတ်အထူးခွင့်ရေးတွေရှိပါတယ်เนาะဒီခရစ်စမတ်အထူးခွင့်ရေးမှာဆိုရင်ဘာတွေပါဝင်လဲဆိုလို့ရှိရင်မီလီတိုကုမ္ပဏီနဲ့ join တဲ့ customer တဦးတစ်ယောက်ချင်းစီတိုင်းကို customer တွေကိုပစ္စည်းတွေကိုဟိုးဆေးနဲ့ရမယ့်အပြင်အနည်းဆုံး3သိန်းမိုးနဲ့အထက်ပေါ့3သိန်းမိုးကတော့3သိန်းမိုးနဲ့အထက်ဝယ်လို့ရတယ်ဒါပေမဲ့အတက်နိုင်ဆုံး6သိန်းမိုးဝင်တဲ့လူတွေဆိုလို့ရှိရင်မီလီတိုကုမ္ပဏီကနေပြီးတော့ bonus တွေ6000ပြန်ပေးတာတွေရှိပါတယ်အဲ့ပေါ်မှာဆိုရင် customer နဲ့ကိုကအဲ့ပစ္စည်းတွေကိုဟိုးဆေးနဲ့ရတဲ့ပြင်အဲ့ပေါ်မှာတင်ရောက်တဲ့အမြတ်တွေကိုလည်းရမှာဖြစ်ပါတယ်ရှင်ကျမတို့ပုံမှန်ဈေးမှာဆိုလို့ရှိရင်မီလီတိုကုမ္ပဏီမှာဆိုရင်ပစ္စည်းတစ်မျိုးချင်းစီမှာထက်ဝက်ဈေးကိုချပေးထားရှိပါတယ်အဲ့ထက်ဝက်ဈေးမှာဆိုလို့ရှိရင် customer တွေက share ဝင်မယ်ဆိုလို့ရှိရင်ကိုပိုင်စီးပွားရေးလုပ်ချင်တဲ့သူပဲဖြစ်ဖြစ်အိမ်မှာပြန်ရောင်းချင်တဲ့လူပဲဖြစ်ဖြစ်မီလီတိုကုမ္ပဏီနဲ့ချိတ်ဆက်လို့ရပါတယ်ရှင်အဲ့မှာဆိုလို့ရှိရင်6သိန်းမိုးအထက်ဆိုရင်